Ida Suzuma Miro Muya Edward Yazavia Aliada Domino Yashingale again Chebi the Tabi, we van be Hoja Biro, Mubare. Hello, Hodle Ida Manawa Egiza 80 Waburido Wabanali Badi Hodi Lodo Hida Bani Hada Bahedin Waiter Adia Bano Banabudu. So Dina Gamina, even the Madina, even the Madinina, Gayada, Beda Bramarana, Abaya Doga, the Winibada Niria, Uba Visadi Manawa, the Gado Duba, Lunendina, he told you, Peva Mugan, Dunahi, Najavido. Tadugan Gamu, Yode Zamanabi, Grohi, Nelon Vido, Padida Mingavia, Hoja, that's a Zuma baby. Yes, you say Navido, Navia Home, no? Manava the Gado Dubalone, Ida Ilogane, Igizo, Jodo, Ekiwa, Yudmidi Dolago Uri Dova, Muda di Dolago, Banali, Badi, do the Gondale, the Hodi P. Lodo, yes, Janjo, Don Sita, the Hodi P. Lohida Bani, Person on Let, and Yadan, the Hodi P. Do the Gondale, yes, Janjo, Sita, Siniviane. Dulago Gila Lochin, Rawari, Durin, Mira, Linjam, Pejam, you don't need it. No? Reason on Mira. Manava the Gada Dubalone, Ida Ilogane, Egiza, Jodo, Esiwa, Mudumidi Dolago. Uri Dova, Mudadi Dolagam, Banali Badi, do the Godale City, Hodi P. Lodo, yes, Janjo, Sita City. Loida Bani Dweson, Leti, Hada Bahade. That's just the Amuna, New Way to the way you did Hodi. Panabudi to Tadawado upon Adia, Bano General Sita Machine Hodi. Provide good Takia for Pokabo, Nimbambo, Nature Poma, to say Daga, near and the wind Logama Lure Gibo, no? Turova Siki on Yola Solia, I had Jinna de Bogori, Mishula. Turova Nimba Niara Nisa Nia Dago Vesitama, and I had Jinna Nida Bogori, she got Venice. Arilo Drova, Diego Dapia for Nimbambo, Nisa for Longayadi about night, say Daga, and Yeranta when Dinire Calebo Yangilebo. Presently, Present Premierema, Julie Gingali Service, Loliamas, and Peter Mavanelli, the Rob Hold on. Mandawali de go Hoane like the book, the Yana like book, the Yana like bit, Granny bit, don't I yet study the Bilo Yarago, Peter Madan, in the chat. I didn't know that the go him, but he said that Longan going upon and see that and then came what he needed. The show darling that Mosuri people. Ilomoto Longanya di Magamu Zurago, Yadamariga, Dolagamiba, Dolagon, Don Soma, Vimel, Duga, Dilongangwe, upon Sitaga, Meran Kiwa, Dini, Swing. Dugo di Longanya diga, Dami Po, Amadan, Kakin. Every time I go, Rawaduga, Gilago. Amudami, Muda, Dunya and the Gondaya, Mandi, Womaliu, Senegondalia, Mawomaliu. Dumia a damn job, you don't go. Young gone, the old Nansha be Dandawa Male, woman laid out. No? I don't, yes, the Janjo that they does it, let them bury a mirror, Sony. Romani got that job on Yambambo, they say so that Lunga Yadima, that way, Dinire, Sitashi. Romani Bonnet generate Sita Machiro Basile. Dina Gamina, even the Madina, even the Madina, Gada Veda Bramarana, Abaya Doga de Unibada Niria, Uba Bezadi. Lord Ho, Panadi Badagan to Yoyune de Bogodi. You know the Madina Bizon Yune, the Wapi, Zon Juji, and Taado. The Madina Gonza Sogi, Taado, Dina Gamina to Abanadi Bada Ganyo. Dina Gamina to Agudo Ganyo, Gayada Gokana, Ibeda Jessica. Paramarana Sudi Jajuan di Manogalane, Abayan Chana, who you knew with Yamasido. Took a day, Magamu, to say the Mado, Ilaya Yakido, Winibada, Alo Ada Sanda Gilia, Pure, Pure, Jessilia, Jayo Yakido.
Niriya Meyato Upabizati Kayoyavi Panali Badaga Usoni, the Drobadi Gohima Nisega, Ravari Bomajina, Seda Masida, the Agudo Gani. Eri Gani Gotibi, Zozo, Eugene Tade, Bibi Zozo, Saudi Tade, Lunju Tade, Boguha, Kanago Jasi Vidima, Nagalana, Chanda, who you, Mumia Masida, Magamu, you to do the Tomato, Laya Sida. Hello, Ada Sana, give me a few of your good Brasilia, Jaya, Pit and Yago Yogari, Maya Bluma Madwajo. One loaded Sanda, the Uma, Masibu. Hello, Ada Sanda, Maya Dollar, Sanda, Masibi Melo, Young Madoya, Yoga. Pajale. Ewan the Madina, Ewan the Madina, Ewan the Madina, Edo, Bibi, Zonzo, Pidgin, with Tado. Ewan the Madina, Edo, Bibi, Zonzo, Gonswa. Saudi Vita Adoganyong Yemi Zonzo Mimi Lunju Tagare Agudoga, Vanity Bada Usoni Agudoga. Yemi Zonzo Pujan Tade, Saudi Tade, the Agudo Ganja. Ukana Yazidi, Gidima, Nogala, and Yoki Babi, and Gaying Ye Mayoka Wusa, Bakimle. Boom, a Jomana Longaga Lolavi, Lolavi, the Chinka, Bakimle, Luba Gulu, Luloga Yoshi Lareka, no? No Ziga, the Bida Brahmana, Abaya Doga, the Winibadaniria, Uba Vizadi, Nancy Manogada, Agisadi, Yatayata Vizayadi, Abayugo Hodi, Abayuga, Launiga, Edamana, Badi, Beda, Yadida, Banali, Badi, Hodi, Lodo, Lohida, Bani, Hadab, Hedi, Niwedo, Adiabana, Bana, Budedu, Manawa, the Gado, Duba, Lule. Kada Kokana Beda Yasi Brahmana Sudi Jaju Delundi, Nogala Night Abayan Chana, who you with Yamachido. Took a day, Magamu, you do the Mado, Ilayo Yachido. We need Bada Aloada Sanda Gini, Puvia, Bugasi, Jayo Yachido. Niri Yang Yedo, no, say Uba Bezadi, again, Magayo Yadi Pina, Yagi, Yam Dog, Bashile. Manodan Lu Elchido, one Lunoga, that's the Agisadi again, Yaki Lagadi, Pina Yata Yata, Ajim Bawana, Bizaya, Britani, Afin, the Fancy Boy, Layavi, Data, to Britani, Afin, Boy, Laya, Iluloga night. Abba, you got to the other city, what that do the hot Luloga, a Jomanalo, Yaki Lagaman, twin, and younger than Latin of the Latin, Malabusraga, the Pega, Banani, Bada, Ganigal, Lujutalo, no? Mayama Yafel, Luloga, Yasigan, Yolia, Boakma, Bapile, at that dure, Abba, you go hodi at that dure. Abba, you got down in Iga, Idamana, Badibada, Yadida, Banali, Badi, Hodi, Lodo, Lohida, Bani, Hadab, Hedini, Wedo, Adiabano, Bana, Budedu. Manawa Nugado Duba Lulim. Your agenda Banani Badi to the Godali City Hodi V. Lodo Yes Janjo Dosita City Hodi V. Loida Bani Bizono Lesidi. Hadab Hedi. Tabjan him, Jin Longa anyway to the way you did Dosita City. Pana Budin to Dadawado upon the Adiabano, Jina Jinkin, or Sita City Hodi. Either Iga Dodo, do the good that and Sachi Lungaya is in the Abba, you got down the Liga. Do the other go see that of Bada Jis in the Hodi February. And then do young Piddy Jis Havale, to the good that chest. The body got that chest. Nimba Nisi, Wizono Leti, Roari upon it, Jin Guinness, Sitashi, Eddie Sitashi in particular, and then Joji and Jontaku, Kide, Raja, and then Tura Hale, a Jomashula, Sinivari, Jom, Game, no? Okay, and then Dora, a Joshi, and then Sira Jaraba, a Jomashula, a Jomshigana. Ida Bana Manawa Egiso Itiwa Burido Banani Badam Bahaya Banani Banda Badi Vidato Hodi Nihida Dando Nihida Dato
Lizi dia bano daba bana Buddha hitanukami wisharati Manawa nagado duba lune ida bana iloka naika ekeso chodo ijiwa myudmidi dolako Puri dawa amyodali dolako banani badan dutta kota chenko bahaya besunwe Banani badan dutta kota chenma pritipirito chonjiti hoti fi Nihida dando chata abido dogane chiti fiwe Nihida dando chata abido dogiti fiwe Nihida dando chata abido alene lene chiti fiwe Lizi magavu agudo duzi aidone Shajaudo seita chiti fiwe Yabano adwaro aponai tanajindo yoshiti fiwe Daba bana Buddha hitanukami alosonto tadwaro ajosi bago asin sang shao kin karuna diya ni jisongti fiwe usharati nidai Poko de ujila Amyodami be phiphit amyoda be phiphit di luloka ma nithai ne achin khama dutta baroma mattapu dutta dashin so de lunga yak ko duka shaung chin thade besong thade Durobari nyimpa nitse pho so de yue phit dukko baroma makai mu dukko amyaran cha thade Durobari ko tapya pho nyimpa pho nitse pho so de yue phit lenne ko baroma makai mu lenne ko amyaran cha thade Durobari apo nai jinna tana de karuna ni jinne seitha amyashi Rawari ajosi bago lola tongta nide asentana songshao lode sitta di amyaran shide Tafeta ko amyaran kunyi pho atet ma Tafeta apo ka ne pi do mimi ka amya thuk yu pho so de sitta mashi bu Tafeta aye ajosi bago da mimi ka amyaran yue song pai lode sitta shide Nai shin ji sa no be sitta ka mo myat de Tafeta ni ji ngaja ni de sitta ka tafet Tafeta apaman Sinya dukha ma thuk song ketin lode sitta ka tafet Ajosi bago yue song pai lode sitta ka tafet Nafet shi Be sitta ka bu kaung le Sinya ji po no Ku chin kha ka mimi do ka ba lou nida le Khunaka pyo thalo po Kan san je pong ne pattat pi do ku ho nida no Kan san je lo shin Rawari san je de so do di kan taya san je aw badu ka pyu pyin phanti paiတယ်လို့မေးတော့စိတ်ဓာတ်ကပြုပြင်ဖန်တီးပေးနေတာစိတ်ဓာတ်ဒီစမ်းကြယ်ပြီဆိုလို့ရှိရင်တရားတွေကဘာဖြစ်လဲပြုလုပ်ဖန်တီးနေတဲ့ကံนี่စမ်းကြယ်သွားတယ်ကံนี่စမ်းကြယ်ပြီဆိုလို့ရှိရင်အကျိုးပေးတာလည်းစမ်းကြယ်သွားတယ်အကျိုးပေးခြင်းနဲ့တူညီမလားမတူညီတော့နော်မတူညီပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဥပမာလေးနဲ့ဟောထားပါနော်ဒီယဓာပိဘေကဝရဇကောဝါစိတ်ဓာကာရကောဝါရဇနာယဝါလက္ခယဝါဟလိတိယဝါနိလိယဝါမင်းစိတ်ထာယဝါသုပရိမတ်ထေဖလကေဝါပိတိယဝါဒုက္ခပတ္တေဝါအိဋ္ဌိရူပံဝါပုရိသရူပံဝါအပိနေမိနေယတပ္ပေကပိစင်ကေဘေကဝေจิตယံတို့တရားထားပြီးဖြစ်တဲ့ဖြစ်ရနိုင်ခင်ပေါ်ရလောကဥပမာတိကရဇကောဝါသိဆိုပညိတ်သမာတိတော်၎င်းစိတ်ဓာကာရကောဝါပတိသိရဆရာတိတော်၎င်းရဇနာယဝါဆွေဖြင့်တော်၎င်းလက္ခယဝါချစ်ရဖြင့်တော်၎င်းအလိတိယဝါနှင်းဖြင့်တော်၎င်းညီလီယဝါအညိုရောင်ဖြင့်တော်၎င်းမင်းစိတ်ထာယဝါညိုဝါရောပေါင်းပေါင်းသောအယောင်ဖြင့်တော်၎င်းသုပရိမတ်ထေကောင်းစွာအပြည့်အပြည့်ပြုပြီး၍ထအပ်တော်ဖလကေဝါပြင်းများထင်၌တော်၎င်းဒိဋ္ဌိယဝါနယံပေါ်၌တော်၎င်းဒုက္ခပတ္တေဝါပိကံကြပေါ်၌တော်၎င်းဒိဋ္ဌိရူပံဝါအမျိုးသမီးယုတ်ကိုတော်၎င်းပုရိသရူပံဝါအမျိုးသားယုတ်ကိုတော်၎င်းသဗ္ဗင်္ဂပင်စင်ခင်အလုံးစုံသောကိုယ်ရင်ကကြီးငယ်တို့ထင်ပြည့်စုံ၍နေသောဒိဋ္ဌိရူပံဝါအမျိုးသမီးယုတ်ကိုတော်၎င်းပုရိသရူပံဝါအမျိုးသားယုတ်ကိုတော်၎င်းအဘိနေမိနေရဖန်ဆင်ရိုက်ချက်ရေးချလျာ၏ကျွမ်းကျင်တဲ့ခြေစိုးပန်းရိုက်သမားတအုပ်ပေါ့ရသောအဖြစ်ခြေစိုးပန်းရိုက်သမားတွေကတော့ပိတ်ကလေးကိုခြေစိုးပန်းရိုက်လုံငန်းပြုလုပ်ကြပါနော်ဒီတော့ပိတ်ကန်းချက်တစ်ခုပေါ်မှာကျွမ်းကျင်တဲ့ပုဂ္ဂိုလ်ကခြေစိုးပန်းရိုက်လုံငန်းပြုလုပ်တယ်အလားတူပဲနာယံပေါ်မှာပဲဖြစ်စေပြင်းများချက်တစ်ခုပေါ်မှာပဲဖြစ်စေပိတ်ကန်းချက်တစ်ခုပေါ်မှာပဲဖြစ်စေကျွမ်းကျင်လိမ္မာနေတဲ့ပကြီးဆရာတို့ကလည်းပကြီးရုပ်ကြီးရေးဆွဲအဲဒီလိုရေးဆွဲလိုက်တဲ့အချိန်ခါမှာကိုယ်ရင်ကကြီးငယ်တို့ဖြင့်အလုံးစုံပြည့်စုံနေတဲ့အမျိုးသမီးရုပ်ပုံတစ်ခုကိုရေးဆွဲတယ်သို့မဟုတ်အမျိုးသားရုပ်ပုံတစ်ခုကိုရေးဆွဲအဲဒီလိုရေးဆွဲလိုက်တဲ့အချိန်ခါမှာရေးဆွဲနေတဲ့ခြေစိုးပန်းရိုက်သမားသို့မဟုတ်ပကြီးဆရာကကျွမ်းကျင်ရင်ဘာဖြစ်တယ်လဲ
Amada Achoja Assembly Amyodumi Yogondo, Yoda Yogoni, Ibigajatema, Polare. Yes, well, like this. Is by the mother of Bajiziaga, Majanjine, Bogo, Chicken, Queen of Batimene. Amada Ajida, a yoke so needed, Amyodumi Yogo, Yoda Yogoni, Ibigajatema, Pomala Demula, Polane. Ibo that then good thing come. Ravariha. Bajigaja clear, go by Bajigaja clear, go can you need it, Chime. Anima, Mimi to go by Bajigaja clear, ye be like Lucy. Bajigaja, Mimica, Jonan, Yena Metalogy, Amadan Snapper, show with Yodmi Yoko, Yoda Yoko, Polame. Majama, Malay Mama, and Babiro, Yesale Metalogy, Amada Ajida, Ayozo needed Yokoni, Bomala Nemula, Polane. Every bones are named. Go Mimiroga, Ganigo, Tito Banzini, that a kid. Eric Ganigo Tito Fanzini, a King Kalima, Mimiro Tito Fanzibuga, Majaji, Malay Malo, Titaniga, Amadan Yamsin, Nelosi, now that he Polame, Bajigaja, Polame, Yokoni, Velo Yokon Kipla, Amadan, Ajida, Ayosore, Ponda Lady, Pola Nene. Jonya Jini, Lini Mamane, Mimiroga, yes, Nangaman, so you know, Batimla. Amadan Jomo Slaba, and Yudmi Yoko, Domo, and Yoda Yoko, Lady, Pola Nene. No? Every bones are dying good, Ima. Yam Yesi Gani, Anabala, Buddha, and my Dagrashi. Paraman Yamina Meshibu. Yudia de Hode Maza Madibu. Nadia de go Hode Maza Madibu. A Jodia de go Hode Maza Madibu. A Jodia de the Guadion and Doya, and is a Joga, another Achago Hode Maza Madibu. Arido Madida de the Boni Tanta needed, the Buddhism by Daga. Tu Titon Panilla Mesology, Bagoda tu Titon Panzelo Yamle. Eva Mayaka Bigaway Adudawa Bodozano, Rubin Yewa Abine Padendo, Abine Padedi, Wirin Yewa, the Kari Yewa, Winyani Yewa, Winyani Yewa, Abine Padendo, Abine Padedi, Bigway Chedayando, Eva Mayaka Ubama Adudani, Adudawa Agama Duda, Rigama Duda, who Koto Ado. Aja Amin Buddha Masido Agama Duda Ragat, then the Hanarana, that is Ajan Joseph Blizard Muba, the body I go, then the and in Madia. Adigama Duda Ragat, Jenny and in a Goremia Trempo Madia. Aja Amin Buddha Machine. Sidungana. You can that is Ajan Joseph Blizard Muba, the body I did address Yaramantam and Robbie, then a Kagudo out in the Madinjaya. Yaramanga and Lucha Bire. Regular and look like Vido, so yeah. Yadama Jorago Nane, Nad Tombi, Jare Akajama, the you are a senator, Ariosagro, Ajat Duda. Ajat Duda, and in it, they need it, you can add that is a blizzard movement, what you go. They be a single video, Mimica, the center beginning in a deal, Joseph. Arilo Josa, a bank market, and let me ask you can add that is a blizzard movement, what you go, Mimica, Gorayama, Temple, Didi, Dago, a Jiguma Duda, Kovare. Ari Agama Duda, Goro, Dendi Chilo, Aja. Adigama Duda, Goro, Jendi Chilo, Duga, and Yen and Yen Sovido, Badajana. Ari Ajane and Yen Naku Bombiro, di, Bududa Surasagalongo, Ajami Bududa Sido Sovido, Badajanta. Udinama Jomyamo, Aduda, Wajara. Ari Aja and Yen Bududa Lolo, Mashibu, no? Taja Bikaway Chedayano. Iwamiwako Ubama Dudali Adudawa, Agama Duda Adigama, Duda who Koto Ado Aja Amin Bududa Masido. Budu Zano, Pinya Mianti Ganyanere, and Abala Budu Zingamaidadi. Bini Gajendo, Pisigi Sido, Wapi on look at Isido. Rubin Yewa, Yodiago Dali, Abiniba did Pisena, Tupi on Lumena, Barida Lumena, Yodiago Tupi on Lumena. Wearing Yewa, we're not Yago Dalian, Dinin Yewa, Dinago Dalian. Dingari Yewa, did they Dinkara Diazudo Godalian? Winyan Yewa, a bit they win in Diago Dalian, Abiniba Dinda Kisegadi, Abiniba did Pisena. Do be on Lumena, you go be on Lumena, we're not go be on Lumena, then you go be on Lumena.
စေတသိက်သင်္ခါရတရားစုတွေကိုသာဖြစ်အောင်လုပ်နိုင်တယ်အတိစိတ်ဝိညာဉ်ကိုသာသူဖြစ်အောင်လုပ်နိုင်တယ်ဒီတဲ့ပို့ပြီးသူဖြစ်အောင်လုပ်နိုင်တဲ့သွန်အားရှိလားမရှိဘူးဘာကြောင့်ယောဝေနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဒီခန္ဓာ၅ပါးတို့ရဲ့ခြုံငင်းရာဖြစ်တဲ့အသင်္ကရတအနိစ္စနိဗ္ဗာန်ကိုသွားတယ်ဆိုတာကဒီခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိနေတဲ့သူတော်ကောင်းတို့ရဲ့အရာသာဖြစ်တယ်ဒီခန္ဓာ၅ပါးတို့ရဲ့အကြောင်းရင်းသမုဒိယသစ္စာကိုဟုတ်တိုင်းမှန်စွာသိနေတဲ့သူတော်ကောင်းတို့ရဲ့အရာသာဖြစ်တယ်ဒီဒုက္ခသစ္စာအမိရတဲ့ခန္ဓာ၅ပါးသမုဒိယသစ္စာအမိရနေတဲ့အကြောင်းတရားဒီနှစ်ရလုံးတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှန်စွာသိနေတဲ့သူတော်ကောင်းတို့ရဲ့အရာသာဖြစ်မိမိကဒုက္ခသစ္စာအမိရတဲ့ခန္ဓာ၅ပါးယုတ်တရားနာတရားလည်းမသိသမုဒိယသစ္စာအမိရတဲ့အကြောင်းတရားတွေလည်းဟုတ်တိုင်းမှန်စွာမသိအကြောင်းတရားနေတဲ့ကွာဒီခန္ဓာ၅ပါးယုတ်နာတရားတွေအနိစ္စအချက်ဒုက္ခအချက်အနတ္တအချက်လည်းဟုတ်တိုင်းမှန်စွာမသိအဲ့ဒီမသိတာတွေဒီဘုံကြီးထမ်းထားတဲ့အတွက်ပညာမျက်စိကကန်းနေပြီပညာမျက်စိကန်းနေတဲ့ပုဂ္ဂိုလ်ကသူဖြစ်အောင်လုပ်နိုင်ရင်ဘာသာသူဖြစ်အောင်လုပ်လို့ရမလဲယုတ်တရားကိုဖြစ်အောင်လုပ်လို့ရမယ်ဝေဒနာခံစားမှုတရားတွေကိုဖြစ်အောင်လုပ်လို့ရမယ်မှန်သားမှုသင်္ချာတရားတွေကိုဖြစ်အောင်လုပ်လို့ရမယ်ဝေဒနာဥဆောင်နေတဲ့စေတသိက်သင်္ခါရတရားစုတွေကိုသာဖြစ်အောင်လုပ်လို့ရမယ်အသိစိတ်ဝိညာဉ်တရားတွေကိုသာသူဖြစ်အောင်လုပ်လို့ရမယ်ဒါပေမဲ့လို့သူဖြစ်အောင်လုပ်တဲ့အပိုင်းမှာဒီခန္ဓာ၅ပါးသည်ကြွမ်းကြမ်းကျင်ကျင်လိမ့်လိမ့်မာမာနဲ့မိမိကဖြစ်အောင်လုပ်ခဲ့ရင်တော့အမတန်ချောမောလှပနေတဲ့ခန္ဓာ၅ပါးပေါ်လာတယ်မကြွမ်းမကျင်မဲနဲ့အကုသိုလ်တရားတွေဒီပုံကြီးထမ်းပြီးတော့ခန္ဓာ၅ပါးကိုဖြစ်အောင်လုပ်ခဲ့မယ်ဆိုရင်တော့ဒီဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးဒီအမတန်အကြည့်တန်အယုံဆုံးနေတဲ့ခန္ဓာ၅ပါးဖြစ်နိုင်တယ်ခုကြည့်ပေါ့ခုနကသုလကမဝိပင်ကသုတ္တမတစ်ဖက်ကပုဂ္ဂိုလ်ကြည့်ပေါ့သုံးတဲ့ကိုတတ်လို့ရှိတဲ့သွေးသွန်းသောလက်တွေအမြဲတမ်းရှိတယ်။ဒရဝါရီအပေါ်မှာကျင်နာတနာမှုမရှိဘူး။ဒါကသူကျွမ်းကျင်တယ်ခေါ်မလားမကျွမ်းကျင်ဘူးခေါ်မလားမကျွမ်းကျင်ဘူး။ခန္ဓာ၅ပါးကိုဖြစ်အောင်ရေးချယ်တဲ့နေရာမှာသူကကျွမ်းကျင်မှုမရှိဘူး။ကျွမ်းကျင်မှုမရှိတဲ့အတွက်ကြောင့်သူကငရဲရောက်မယ်။အကယ်၍ငရဲကိုမရောက်ဘူးသာဒီကံကအကျိုးပေးလို့လူ့ဘဝလူလောကရောက်လာပြီဆိုရင်ဘာဖြစ်လဲ။အသက်တူတယ်ဘာကြောင့်ဒီခန္ဓာ၅ပါးကိုတည်ထောင်ဖန်ဆင်းခဲ့ခြင်းအခါကမိမိကကျွမ်းကျွမ်းကျင်ကျင်လိမ့်လိမ့်မာမာနဲ့တည်ထောင်ဖန်ဆင်းခဲ့တာမဟုတ်ဘူးနော်မကျွမ်းမကျင်ပဲနဲ့မလိမ့်မာမာနဲ့ဒီခန္ဓာ၅ပါးကိုဖြစ်အောင်တည်ထောင်ဖန်ဆင်းခဲ့ဒါကြောင့်အသက်လက်တူအသက်တူတဲ့အချိန်ကကြတော့မှမိမိကအသက်ရှင်းခြင်းပါလေဆိုပြီးထိုင်ငိုနေတော့လဲရအောင်မလားမရနိုင်တော့ဘူးနော်နောက်ပုဂ္ဂိုလ်တူကြတော့သူကနည်းနည်းကျွမ်းကျင်လာပြီကျွမ်းကျင်တဲ့အတွက်ဘာဖြစ်လဲဣဒပနမနဝဧကေသောဣတိဝပုရိသောဝပါဏတိပါဏတိပါဒံပဟာယပါဏတိပါဒပတိဝိရတောဟောတိနိဒတံတောနိဟိတတတောလိစီယပါဏတပပါဏဗုဒ္ဓဟိတနုကံမြေဝိဟရတိမာနဝတကတော်သူဘတို့လည်းဣဒဤလောက၌ဧကေသောအကျော်သောဣတိဝမျိုးသမီးသည်သော၎င်းဝရိတောဝအမျိုးသားသည်သော၎င်းပါဏတိပါဒံသူအတက်ကိုတခြင်းကိုပဟာယပဲသွန်ထားခဲ့၍ပါဏတိပါဒံသူအတက်ကိုတခြင်းမှပฏิဝိရတောကြောင့်ခြင်းသည်ဟောခြင်းဖြစ်၏နိဒတံတော်ခြားထအပိသောဒုရှိသည်နိဒတံတော်ခြားထအပိသောဒါလည်းနေရှိသည်လေးစီမကောင်းမှုအကုသိုလ်ဒုစရိုက်တရားတို့၌ဖြစ်ခြင်းရှိသည်ယာပန္နောတတ္တဝါတို့အပေါ်၌ကျင်နာသနာတတ်သောစိတ်ထားရှိသည်သဗ္ဗပါဏဗုဒ္ဓဟိတနုကမိတရဝအလုံးတို့ရဲ့အကျိုးစီးပွားကိုအစဉ်သနာဆောင်ရှောက်သောကရုဏာနှင့်ရှင်သောစိတ်ဓာတ်ရှိသည်ဖြစ်ဝိဟရတိနေထိုင်၏လောကမှာနေထိုင်မှုစနစ်ကလေးတွေတူသလားမတူနေထိုင်မှုစနစ်မတူတဲ့အတွက်ကြောင့်အကျိုးပေးခြင်းကတူညီပါမလားမတူညီဘူးဒါတတိထားကြအခုအချိန်ကဘာလုပ်နေတာလဲပဋိကတ်ချက်တွေရေးဆွဲနေတဲ့အချိန်ပဲနော်အဲ့ဒီပဋိကတ်ချက်ရေးဆွဲနေတဲ့အချိန်ခါလေးမှာမိမိတို့ကကျွမ်းကျင်လိမ္မာမှုရှိဖို့သိပြီးတော့လိုအပ်နေတယ်သောတိနာကာမိနာဧဝတမတိနာဧဝတမတိနိနာကာသဗေဒပရမရဏဒုက္ကတိသက္ကံလောကဥပပိစ္စတိသောထိုပုဂ္ဂိုလ်သည်တိနာကာမိနာထိုပါဏိပါဒကမ္မရှောင်ကျင်ကြောင်းဖြစ်တဲ့ကုသိုလ်ကံကြောင့်ဧဝံဤသို့တမတိနာပြည့်ပြည့်စုံစုံပြုကျင့်၍ထားသောဧဝံဤသို့တမတိနာကောင်းစွာဆောက်တည်၍ထားသောတိနာကာမိနာထိုပါဏိပါဒကမ္မရှောင်ကျင်ကြောင်းဖြစ်တဲ့ကုသိုလ်ကံကြောင့်ကာယတကိုယ်ခန္ဓာဤဖေတာပြည့်စည်ခြင်းကြောင့်ပရမရဏသုတိပြည့်ကျွေးစေလွန်ဒီမှာနောကလ၌သုဂတိကောင်းမှုပြုသူသူစိတ်တော်မတို့ရဲ့လာရရဖြစ်သော
Dagan Logan Nabi Logado Uba Visadi Kayavi Jonya Jini Lili Mamane Bejiga the Jago Yesu like the Chinkajara Diboga Bayagale Nabi Naloga Yabido Nada Domho Nadami Grafia Senajida Naye Yawara and Nabi Yawara Beringa Kong Naye Maga Togale Kayare Ajida Ayosumule Si Nabi Naloga Jara Chanda Duka Gole Aji Awa Ka Leoza Kazat language. Luroye Yogi, Tomho, Mayeda Yogi, Nabi Naloga, Nada Nadamiru Yogi, good time that nice as Gilago, Peloni, Alum Jabuja Mava, no? Lubi Logama, a chodo, Duliada, a chodo, a lazo, Tafa, Tad, the Navra, Kaliani Divi, Nadamiri, the time that nice as Gilago, Patin, a yegon so that no Marine, do need a wonderful. Tahabajo, Dilo Amada Jomon Laba needed Yobon Lady Bonayade. But ye got a go yesterday, a Chicago, John Jinny, Lady Mamalina, yesterday. No? You are going to clear it below. Ajida, a young Zoran, Ajida, a young Masura, Berincona. Ajida, a young Zora got gone. That's a future shiva, no? You know, Ravari Boma Jina Banare, Sita, I think Mumia. Ravari, a Josie Wago, Nera Lula Tonga, Sita Magomula, Koma. Sanaja Vazi, Koyandugri Yoga Vazi, Libaya Vazi, Sita Magomula, Tikon Sita. Kanakeda do Twigare, Jungare, Soya. Very Jonet, Sonet, Rawa, a chin, Dizigada, near Siemens, Andres Raponema, Maponino, Tikon, no? Taja. You know, Jimmy is also good in Tade, kind of cook and a Jessie Didima, Noga Latin, Payamle, Navi Loga, nothing. No, see, Gayada, Beda, Bramana, Duke, Loga, Uba, Bizadi, Bazi, Melogada against the Yada Yada Bizazaya, Yiga, Hodi, Yiga, down the Liga, Idamanawa Badivada, Yadidam, Panadi Badam Haya, Panadi Bada Badivido, Hodi, Nihida, Nihida, Dado, Lizzy, the Abanoda Babana Buddha Hida, Lugami, Uheredi. Kada Gukana Yibida, Jesse James of Bramana, Sudi, Jadeloni, Manogala night. Look at it, the Galoga, Gombo, to Duja, Tomadu, Laya, Kid, and Nabina Logado. No see Uba Bizadi, the Yimaka the Pina Manoga, Dalubi, Lugado, that's the Agizadi, again you say of Nagadi Pina Yada Yada, again Bomba one, again Luloga, again Amuro night. Biza Zayadi Bridani Arti, Chibolaya, Dada, Todo, Amu, and Red, Todo, Lugo at night. Yiga Yugo, Shido at the city, Hodi, Fiave. Banali Bada Ganga, Shongjinga, Rawari Bonnet, Jinadanare, Sita, she. Every Ganga Neviro, Duga, at that she on Titon Panziviro, feel like the Hiro. Rawadi at that she moon at that Dohudi, Boma Mudeni, Gamboma, Mudeni. Manavadagara Dubalone. Yadida Banali Bada, Ajim Banali Bada, Mugo Bahaya, Bezunge, Banali Bada, do the good Ajima. Yobani Vida, Ajin Janjin, Jendi Hodi, Nida Dando Chata Abido, Doshi, Nida Dando Chata Abido, Dalanesi, Lizzy, Drawaro Abona Lizzy, Magomo Agudo, Duziado Abona, Chesi, Abano, Jenadanado, Sita. Sababana Buddha Hitanugami, Rawa Alodoya Josivago, yes only city Hodi, Rawa Alodoya Josivago, yes only city, Usheradi Nitai Manawan, the Garo Dubalule, Edabri, Veda, Iji, what Liga, Diga Yuga, down the Liga, at the Shida, the go kissing, Dabavi, and then she Mugu kissing, Dadaga, do the good Dachima, Shonji Mu, the water pit, no? Either Mimidoga, and then Shijin as a solution to the good Dachima, Shonjiam, Shonjiabula, Shonjiam. Either Diniama, Ganeba, Sagraga, Nelly Buddha, Simja Tava, no? Ganima, Udino,
ဒီလိုအပိုင်းမှာကြာရင်တော့ကံ၄မျိုးရှိတယ်ဥပပိလကကံဥပိစေရကကံဇနကကံဥပဓမ္မကကံဆိုပြီးကံ၄မျိုးရှိဥပပိလကကံဆိုတာကတော့ကပ်ပြီးညှဉ်းပန်းနှိမ့်ဆက်တတ်တဲ့ကံပဲဥမကုသိုလ်ကံတစ်ခုကခုလိုလူဘဝကိုပရိသတ်နဲ့အကျိုးပေးနေပြီလူလာဖြစ်ပြီဆိုကြတော့ကုသိုလ်ကံတစ်ခုကြောင့်အဲ့ဒီအကျိုးပေးနေတဲ့ကံကိုအားနဲ့တော့အောင်ကပ်ပြီးညှဉ်းပန်းနှိမ့်ဆက်တတ်တဲ့ကံကိုဥပပိလကကံလို့ခေါ်ပါတယ်အဲ့ဒီအကျိုးပေးနေတဲ့ကုသိုလ်ကံကိုအစဉ်အဝါကြတော့အောင်လုံးလုံးဖြတ်တော့ပြလိုက်တဲ့ကံကိုတော့ဥပိ္ပစေရကကံလို့ခေါ်တယ်ဘဝတစ်ခုကိုပရိသတ်နဲ့အကျိုးကိုဖြစ်ပေါ်စေတတ်တဲ့တည့်ရဖြစ်စေတတ်တဲ့ကံကိုဇနကကံလို့ခေါ်တယ်အဲ့ဒီဇနကကံကိုအကောင်းအောင်အပိထောက်ပံ့နေတဲ့ကံကိုတော့ဥပဓမ္မကကံလို့ခေါ်ပါတယ်အဲ့တော့ဒီနေရာမှာသရဝရီအသက်တိုးအောင်ဒီကံကဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ပြုပြင်ဖန်တီးပေးတယ်ဆိုတော့လည်းပတ်သက်လို့အထက်ကရာကဖွင့်ထားနော်ဘလဝကာမိနာဟိနိဗ္ဗတဘုဒ္ဓဥပပိလကံအာဂန္တဝအဋ္ဌတောဧဝဝတ္တိနာမအာကောင်းတဲ့ကုသိုလ်ကံတစ်ခုကအကျိုးပေးခွင့်သာလို့လူဘဝလူလောကမှာပြိဿန်တဲ့အနေအချင်းလာရောက်ပြီးဖြစ်ရပြီပြိဿန်နဲ့ဒီနေလို့လူသားဖြစ်လာတဲ့ဒီတော်ကိုယဉ်ပါနှိမ့်စေမဲ့ဥပပိလကကံကမပြောတော့လေပြောသလိုပေါ့နော်အနဲ့အတိပဲအချင်းလာပြောနေပြီဘယ်လိုလဲသသဟံပထမတရံဇာနိယနာတိဣဒနိဗ္ဗတိတောနိဗ္ဗတိတောတရိယံငါသာအကယ်၍သိခွင့်ရခဲ့မယ်ဆိုရင်မြင့်ကငါဘယ်တော့မှဒီလူလောကမှာဖြစ်ခွင့်ဘယ်တော့မှမပေးဘူးမပြောတော့လေဒီကံကပြောသလိုပဲလူလောကမှာဖြစ်ခွင့်မပေးဘူးဆိုလို့ရှိရင်ငါသာပထမသိခွင့်သာရပါစေငါနဲ့ကလူလောကမှာဖြစ်ခွင့်မပေးဘူးဘယ်မှာသာဖြစ်ခွင့်ပေးမလဲသတုလူယေဝတံအပ္ပယေတုနိဗ္ဗတာပေးယံအပယ်လေးပုံမှာဇာတိနဲ့ကိုငါဖြစ်အောင်လုပ်အဲ့ဒီလိုလာပြီးမပြောတော့လေပြောသလိုဖြစ်နေတယ်ဟောတုဒုညတကတ္တစီနိဗ္ဗတအဟံဥပပိလကံနာမတံပိလိတဝနိရောဇာနိယုတကတတံဂရိသာမိမြင်လူလောကဖြစ်ရှင်နေဖြစ်စီတော့ထားလိုက်တော့ဒါပေမဲ့မြင်ဘယ်နေရာမှာပဲဖြစ်ဖြစ်နင်းကိုအားနဲ့တော့အောင်ငါကကပ်ပြီးတော့ညှဉ်းပန်းနှိမ့်ဆက်မယ်အနှိမ့်မရှိအောင်ငါပြုလုပ်လိုက်မယ်လို့မပြောတော့လေပြောသလိုဖြစ်နေတယ်ဘာဖြစ်လဲဖြစ်လိုက်တဲ့အတွက်တတောပတ္တယတန္တာတိတံကရောတိအဲ့ဒီဥပပိလကကံကအကျိုးပေးဖို့ရန်ကပ်ပြီးညှဉ်းပန်းနှိမ့်ဆက်မဲ့ကံကအကျိုးပေးဖို့ရန်အခါအခွင့်သိတဲ့အချိန်ခါကနေစပြီးတော့ညှဉ်းပန်းနှိမ့်ဆက်တော့ပြီဘယ်လိုညှဉ်းပန်းနှိမ့်ဆက်တယ်လဲပရိသေယဥပန္နေတိဘောဂေဝိနာသေတိပရိသေယဝေအန္တရဒုက္ခအမျိုးမျိုးကိုဥပနေတိကပ်၍ဆောင်ပေး၏ဘောဂေစီစဉ်ဥစ္စာတို့ကိုဝိနာသေတိဖြစ်စီပြလိုက်၏ဒီဥပပိလကကံကနော်ဒီလူသားတအုပ်ကိုအန္တရာယ်အမျိုးမျိုးကြက်ရောက်လာအောင်သူကဒီထောင်ဖန်ဆင်းပေးတယ်ဒီစဉ်ဥစ္စာတွေကျက်စီအောင်လဲဒီဥပပိလကကံကဒီထောင်ဖန်ဆင်းပေးနေတယ်ဒီကံကြီးစဉ်းစားကြည့်တဲ့ဒီမကြီးတွေဒီကကြီးကြောက်ဖို့မကောင်းလားသိကောင်းနော်သူကဒီကံကနေပြီးတော့ဒီထောင်ဖန်ဆင်းပေးလိုက်ပြီဆိုရင်ဒီနေရာချောမောပါတယ်ဆိုကမှအဲ့ချောမောတဲ့လမ်းမိမိတွားရင်အန္တရာယ်လာတဲ့ဒီတစ်ခေါက်တော့လွတ်လောက်ရဲ့ပြင်ပြီးတွားလိုက်တာပေါ့နော်ဘာဖြစ်သွားလဲမလွတ်ဖြစ်သွားတယ်ဘာတွေမလွတ်ထားလဲသိပါပါဟုတ်တယ်ဟုတ်လားဘုန်းကြီးဒီလောက်ပြောရင်တော့ပြိဿကကိုနားလည်လိမ့်မယ်ထင်တယ်နော်ဒီတစ်ခေါက်လွတ်ပြီဆိုလို့ရှိရင်တော့ငါတော်ပြီဟုတ်တယ်ဟုတ်လားအလူတော့အကြီးကျယ်လွတ်လိုက်မယ်ဆိုပြီးအာရပါရနဲ့ခဲပြီးတွားလိုက်တာမလွတ်ဖြစ်နေတယ်ဘယ်သူကနေမလွတ်အောင်ဒီထုံဖန်ဆင်းပေးလဲဒီဥပပိလကကံကပ်ပြီးညှဉ်းပန်းနှိမ့်ဆက်မဲ့ကံကဒီထောင်ဆန်းရှင်းပေးတယ်အန္တရာယ်မျိုးမျိုးကိုကပ်ပြီးတော့လာပြီးတော့ဆောင်ပေးတထဒါရဘယ်လိုဆောင်ပေးတယ်ဆိုတာကိုအထက်ကရာကနည်းနည်းလေးထပ်ရှင်းပြတထဒါရကသမန္တုကုသိယနိဗ္ဗတကာလတောပဋ္ဌာယမာတုအတ္တတောဝဒုက္ခဝနာဟောတိတထဒုလူပြည်လူလောက၌ဒါရကတာထိုပန္နိပတ္တကံထူပြောနေတဲ့ကလေးသူငယ်ဤမာတုကုသိယအမိဝန္တွင်၌နိဗ္ဗတကာလတောပရိသတိတိနေယအချိန်ကာလမှပဋ္ဌာယစ၍မာတုမိခင်အဖို့အတ္တတော်ဝါတရားမှုဒီလိနာဟောတိမဖြစ်ပေဒုက္ခဝါချမ်းသာဒုက္ခတိမူလိနာဟောတိမဖြစ်ပေခုနကဝိသုနဲ့လက်ရှိတဲ့ကလေးသူ့တက်ကိုတတ်လည်ကြည့်တဲ့ကလေးရဝါရောအပေါ်နဲ့ရက်စက်ကြမ်းကြုတ်တဲ့စိတ်ထားရှိနေတဲ့ဒီကလေးတူမယ်မိခင်တအုပ်ရဲ့ဝမ်းကြတဲ့မှာလာပြီးတော့ပြိဿန်ကြီးကြီးနေပြီအဲဒီလိုပြိဿန်ကြီးကြီးနေပြီဆိုရင်ဒီကလေးပြိဿန်ကြီးကြီးနေတဲ့အချိန်ကာလကစပြီးတော့
မိဘမိခင်လုပ်တဲ့ပုဂ္ဂိုလ်ရဲ့တန်တမှာတရားဝယ်ဘာမှမတွေ့တော့ဘူးသံဃာဒုက္ခဆိုတာလည်းသူ့မှာမရှိတော့ဘူးနော်မာတာပိတုနာပိလာဝဥပ္ပေသတိမာတာပိတုနာမိဘနှစ်ပါးတို့အပိလာဝညှဉ်းပန်းနှိမ့်ဆက်ခံရတဲ့ဒုက္ခအမျိုးမျိုးသည်ဒါလည်းဥပ္ပေသတိဖြစ်ပေါ်၍လာ၏မိဘတွေမှာဒီကလေးကိုယ်ရတဲ့ကစပြီးတော့အမတန်ညှဉ်းပန်းနှိမ့်ဆက်တဲ့တန်ချက်တွေခဏခဏခံရဧဝံပရိဒယဥပနေတိဧဝံဤသို့လျင်ပရိဒယဘေဥပအန္တရာကေဘေဥပအန္တရာကောဥပနေတိက၍ဆောင်ပုတ်ပေ၏ဥပပိလကကံကပ်ပြီးညှဉ်းပန်းနှိမ့်ဆက်တဲ့ကံကလာဆောင်ပုတ်ပေးတာခုနကပရိနိဗ္ဗာန်ကံနော်တော်ရီပေါ်မှာရက်စစ်ကြမ်းကြုတ်ခဲ့တဲ့စိတ်ထားပဲအဲ့ဒီစိတ်ထားတွေကနေပြီးတော့အကျိုးပေးဖို့ရအခါခွင့်တက်လာတော့ကိုယ်ရနေတဲ့မိဘရှင်တွေကိုပဲကပ်ပြီးတော့ညှဉ်းပန်းနှိမ့်ဆက်ပြီးတော့ပေးနေတယ်ဒုက္ခအမျိုးမျိုးရောက်အောင်ပို့ဆောင်ပေးတယ်ဓာရကတာပဏ္ဏမတုကုသိမိနိဗ္ဗတကာလတော်ပတ္ထယကေဟေဘောဂဥဒကံဘတဝလောနာဝိယရာဇာတိနာဝသေနနတန္တိဓာရကတာကလေးသူငယ်ဤမတုကုသိမိမိခင်ဝမ်းကြတိုက်၌နိဗ္ဗတကာလတော်ဖြစ်ပေါ်ရာအချိန်ကာလမှပတ္ထယစ၍ကေဟေအိ၌ဘောဂရှိတော်မြတ်ရှိတဲ့ဥစ္စာတို့သည်ဥဒကံပတ္တဝရေသို့ရောက်ရှိ၍လောနာဝိယစကဲ့သို့ငါဇာတိနာမင်းစားသောယံသူငါတန်တို့ဤဝဒေနသွမ်းအားကြောင့်နတန်တိပစ္စည်း၍တွားကြရကုန်၏ယေမိမင်းခိုးသူမချင်းမနစ်တဲ့အမွေခံသို့ဆိုတဲ့ဒီယံသူငါတန်တို့ကြောင့်ရှိစဉ်ဥစ္စာတွေပျက်စီးသွားတယ်ရေထဲရောက်သွားတဲ့သားသည်ပြေပြောက်သွားသလိုဒီကလေးတို့ငယ်ကိုယ်လွယ်လာရတဲ့အချိန်ခါကစပြီးတော့မိဘတွေတန်တန်မှရှိနေတဲ့အစီအစဉ်ဥစ္စာတွေအကုန်လုံးကြောက်ပြကုန်တယ်ကြောက်ဖို့သိဆောင်နော်ကဲနောက်တစ်ခုကုမ္မန္တောဟနာတိညောခိရဏတိတိနွားတို့ထွက်နေတဲ့နွားမကြီးတွေတောင်မှလို့ရမဆင်းတော့ဒီကလေးရဲ့အကုသိုလ်ကကုသသွားကုန်ပြီနော်သူရာတာကောနာသန္တာဟွန်ဒီအမတန်ရဲရင်နေတဲ့နွားတွေဟာအမတန်ခိုင်းလို့ရှိလို့မကောင်းအောင်ကြမ်းကြမ်းကုန်တယ်ဒီအကုသိုလ်ကကြောင့်နော်ကာနာဟွန်ဒီနွားတွေမျက်စိကန်းကုန်တယ်ခုံစားဟွန်ဒီနွားတွေခြေကျိုးကုန်ကြခောမန္တလေးရောကောပတ္တိနွားချံနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်နွားတွေမှာနွားနဲ့ပတ်သက်တဲ့ယောဂအမျိုးမျိုးတွေဆက်ရောက်လာတယ်ပျက်စီးဖို့ဖြစ်လာဒါသာတယောဝသနနာကရုံကြီးအိမ်မှာခိုင်းစိတ်နေတဲ့ကျွန်းလေးဟာလဲဒီမိဘတွေရဲ့စကားကိုနားမထောင်ကြတော့ဘူးတူးကြောင့်အလုံးကူးတက်သွားကုန်ပြီနော်နောက်တစ်ခုဝါပိတံတသနာဇာယတိဒီကလေးကိုရတဲ့အချိန်ကစပြီးတော့စိုက်ပြုတ်ထားတဲ့နေရာမှာရှိတဲ့စဘာတွေဟာလည်းအသိမသိတော့ဟောဖြစ်ကုန်ပြီဒီဟာကတံကေအရိညာကတအရိညေနတတိအိမ်နဲ့ရောက်နေတဲ့ပစ္စည်းတွေလည်းအိမ်မှာပျက်စီးသွားတယ်ဒေါ်ရဲရှိတဲ့ပစ္စည်းတွေလည်းဒေါ်ရဲမှာပဲအလုံးပျက်စီးကုန်ကြတယ်ဖိုးကြိုက်လို့ဘိုးထိုးလို့စသည်ဖြင့်အကြောင်းအမျိုးမျိုးကြောင့်ပျက်စီးကုန်တယ်အနုပုဗ္ဗေနဂါတိသဒ္ဒနာအမတ္တံဒုလဘဟောတိတပြေးပြည့်နဲ့နောက်ဆုံးဒီမိဘနှစ်ပါးမှာဝမ်းဝရုံတော်မှမနဲ့ရှားဖွေစက်တော့ရတဲ့အဆင့်အထိရောက်ရှိသွားတယ်နော်ဓမ္မပရိဟာရောနာဟောတိဘုံကနေပါနေတဲ့ဒီကလေးသူငယ်ကြောင့်ဒီကိုယ်ကိုထိမ့်သိမ်းစောင့်ရှောက်ပေးမဲ့ပုဂ္ဂိုလ်လည်းမရှိတော့ရှင်းတော့ကတော့ဘုံကကြီးမှတဲ့ပုဂ္ဂိုလ်များကိုယ်ရပြီဆိုလို့ချင်းဒီကိုယ်ကိုထိမ့်သိမ်းစောင့်ရှောက်ပေးမဲ့အထွေရန်တွေဆိုတာသိတတ်ရှိတာဒါဘုံကအစရောဆိုပေါ်လာခဲ့တာပဲနော်ကိုဒီမှာကြတော့ဘုံကံကနေပါနေတော့ဒီကံကညှဉ်းပန်းနှိမ့်ဆက်ထားတဲ့အတွက်ဒီကိုယ်ကိုဘေးကနေဝိုင်းစောင့်ရှောက်ပေးမဲ့ပုဂ္ဂိုလ်လည်းမရှိတော့ဘူးဝိဇာတာကလေးမာတုထင်ညာစိတ်တည်းဝိဇာတာကလေးကလေးသူငယ်မွေးဖွား၍လာရထိုးခြင်းကာလ၌မာတုထင်ညာမိခင်ရဲ့တို့ရဲ့ဒီစိတ်တည်းကြတ်တော်၍သွားပြီကလေးသူငယ်မွေးဖွားလာပြီဆိုမိခင်လုံးမထွက်တော့ဘူးတို့ရည်အလုံးပြတ်သွားတယ်ဟောကံမြင်ဘလောက်ဆန့်ကျင်လဲနော်ဒါရကောပရိဟာရအလဘန္တောပိလိတောနိရောဇနိယုတောကတတောဟောတိကလေးသူငယ်ကြည့်လိုက်တဲ့အခါကျတော့ထိမ့်သိမ်းစောင့်ရှောက်ပေးမဲ့ပုဂ္ဂိုလ်လည်းမရှိဘူးတို့ရည်ကလည်းပြတ်သွားတဲ့အတွက်နောက်ဆုံးတော့ဘာဖြစ်လဲခုခေတ်တော့ဘာလဲပြောကြတယ်ဒန်းတလုံးပြီးဆိုပါဟုတ်လားဥစဉ်ဒန်းတလုံးဆိုလည်းကျွန်တော်ပြောနေနော်ပိန်ကပ်ပြီးတော့ခြောက်တယ်စီအတမ်းမရှိတဲ့ကလေးသူငယ်ဖြစ်သွားရတယ်နော်ဣဒံဥပပိလကကာမနာမဒါဟာကပ်ပြီးညှဉ်းပန်းနှိမ့်ဆက်နေတဲ့ကံပဲတကယ်သိအောင်တော့မလုပ်ဘူးနော်ဒီကယုကနောက်တစ်ခုကြောင်းမြန်လှန်ကြည့်လိုက်ဒီကယုကကာမိနာပဏ္ဏနိဗ္ဗာဒတဥပ္ပစေတကကာမအာကန္တဝအာယုံစိန်တတိ
အသက်ရှင်ဖို့ရအတွက်အတိတ်ကကံလေးကပို့ပေးလိုက်လို့လူပြည်လူလောကတော့ရောက်လာတာမှန်တယ်ဒါပေမဲ့လို့နောက်ထပ်ဥပိ္ပစေတကကံတစ်ခုကပေါ်လာပြန်တယ်ဥပိ္ပစေတကကံဆိုတာကလည်းတခြားဟာတော့မဟုတ်ဘူးခုနကအတိတ်ကသူတို့ဘာရဲ့အသက်တွေကိုတပ်ပြန်ညှင်းပန်းနှိမ့်ဆက်ခဲ့တဲ့ကံပဲအဲ့ဒီကံကရင်းကျက်လာတဲ့အချိန်ခါမှာခုနကအကျိုးပေးနေတဲ့လူလောကလူဖြစ်အောင်လူခန္ဓာ၅ပါးရရှိအောင်အကျိုးပေးနေတဲ့ဒီကုသိုလ်ကံကိုသူကကပ်ပြီးတော့ဖြတ်တော့အဲ့ဒီကုသိုလ်ကံကအသက်ရှင်စေတတ်တဲ့ကံခုအတိတ်ကလွန်ကျူးခဲ့တဲ့ဒီပါဏတိပါဒကံကဥပိ္ပစေတကကံအဲ့ဒီကံကအသက်ဒုစေတတ်တဲ့ကံအသက်ရှင်စေတတ်တဲ့ကံရဲ့စွမ်းအားကိုအသက်ဒုစေတတ်တဲ့ဒီကံကလာပြီးတော့ဖြတ်တော့ပြလိုက်တယ်ယထာယပုရိသောအထုတဗကမနာကတဝတရိရံခိပေယဓမင်းညာတနုတော်ဝိမုဒ္ဓမတမုဂရိဏပရိဒဝတထေဝပါတိယရှင်ဥဒ္ဓဘလောက်ရှိတဲ့ခရီးတစ်ခုသွားတယ်ဆိုကြပါစို့နော်အဲလောက်ရှင်ဥဒ္ဓဘလောက်ခရီးကိုသွားနိုင်တဲ့မြားတဲ့ခြင်းကိုကျွမ်းကျင်တဲ့လေသမတအုပ်ကပြစ်ပြီးတော့လွတ်လိုက်အဲဒီပြစ်လွတ်လိုက်တဲ့မြားကိုနောက်ထပ်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တို့ကမြားတဲ့ခြင်းနဲ့ထပ်ပြီးတော့အောက်ကိုကျသွားအောင်ပြစ်လွတ်လိုက်လို့ပဲနော်နောက်ထပ်တကဒီမြားကိုထောက်ပုံနဲ့ရိုက်ပြီးတော့အောက်ကိုကျတော့အောင်ချလိုက်တယ်လို့ပဲပုဂ္ဂိုလ်တယောက်ရဲ့အသက်ကိုလည်းခုနကတင်းမုတ်ကြီးနဲ့ထုတ်ပြီးတော့တိုးသွားအောင်ပြုလုပ်လိုက်တယ်လို့ဒီကံကချက်ချင်းဖြတ်တော့ပလိုက်အဲဒီလိုဖြတ်တက်လိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲဒီကာယုကကံမေနာနိဗ္ဗာန်တဥပ္ပစေတကကံမှာအာယုံဆင်းတဲ့ဒီအသက်ရှင်နေတတ်တဲ့လူ့ဘဝယောက်ျားဖြစ်တဲ့ကံရဲ့စွမ်းအားလေးကိုဒီပါဏိတိပါဒကံလို့ခေါ်ဆိုအပ်တဲ့အတိတ်ကတည်ထောင်ခဲ့တဲ့ဥပ္ပစေတကကံကလာပြီးတော့တက်တန်းတိုးအောင်ဖြတ်တော့ပေးလိုက်တယ်ဘယ်လိုဖြတ်တော့ပေးတယ်လို့ပြီးတော့သောရဏအတဝိဘဝေတိခိုးသားရမြတွေကိုကြောက်တဲ့ကိုကြောက်အောင်သွင်းပေးလိုက်ကံကတီထောင်ခံနေပြီခိုးသားရမြတွေရဲ့စိတ်ဓာတ်ကိုဒီတော်တယ်သူသွားမဲ့လန်ခီပေါ့သူကဒေါ်လန်ခီတစ်ခုကိုဖြတ်တော့ပြီးသွားတော့မယ်ဆိုလို့ရှိရင်သူသွားမဲ့လန်ခီမှာခိုးသားရမြတွေကစောင့်ဆိုင်နေအောင်ခိုးသားရမြတွေရဲ့စိတ်ဓာတ်ကိုဒီကံကလှုံ့ဆော်ပေးလိုက်သိကြည့်ပေါ့နော်ရမြတွေကဟိုအလစ်ဆောင်ပြီနောက်တစ်ခုဝါလာမိသောတကဩတရေတိဒီပုဂ္ဂိုလ်ရဲ့စိတ်ထားကိုဒီချိန်ကမှဒီရေထဲကိုမရောက်အောင်ရေထဲကိုမဆင်းញင်အောင်ဒီကံကပို့ဆောင်ပေးတယ်နော်ဘုန်းကြီးအစဉ်ဒီစဉ်ခါတော့ကလားဆိုတဲ့ကလေးသူငယ်လေးပြောတွေ့ခဲ့ဘူးတယ်သူကံဘယ်လိုအကြောင်းတိုက်ဆိုင်ခဲ့တယ်ဆိုတော့မပြောတတ်ဘူးနော်အစဉ်နဲ့တစ်ဖက်ကမှသုံးပါးကျော်ဆိုတဲ့ကျွန်းတစ်ကျွန်းရှိတယ်အဲဒီကျွန်းကိုဒီချောင်းလေးတစ်ခုကိုဖြတ်ပြီးတော့သွားပြီးတော့လဲလို့ရတယ်သူရဲ့အမျိုးသမီးကိုသူကအဲ့ဒီလေတော်ကိုသွားစဉ်အခါမှာဖြတ်ပြီးကုစဉ်အခါငါလွန်ခဲ့တဲ့အတိတ်ဘဝတုန်းကတဲ့ရင်းနှီးပြီးတည်ခဲ့တာဒီနေရာလေးပဲဆိုပြီးဒုက္ခခဏပြောပြတယ်မကြာမီအချိန်တွင်းမှာပဲအဲ့ဒီနေရာလေးကိုသူဖြတ်နေကြမယ်ဒီနေ့တော့အဲ့ဒီနေရာကိုသူဖြတ်ရင်းနဲ့အဲ့ဒီနေရာမှာရေကဒူးလောက်ပဲရှိဒူးလောက်ရှိတဲ့နေရာလေးမှာသူရင်းနှီးပြီးတည်သွားတယ်ဒီနေရာကိုမဆင်းပြအောင်ကံကတီးချောင်းဖန်ဆင်းပေးလိုက်ဒူးလောက်ရှိတဲ့ကြီးသေးဖို့တော့မကောင်းဘူးဒါပေမဲ့အဲ့ဒီနေရာကျတော့သူယုံလို့မရအောင်ဘာဖြစ်လို့သူယုံမရဘူးလို့သိနိုင်တယ်လို့ပြောတော့သူ့နောက်မှာသူ့ရဲ့ရောက်ဖခေါ်မလားဒကာတယောက်ပါလာတယ်ဒကာတယောက်ကနောက်ကနေရက်ကြည့်နေတယ်သူကရှိရနေအရင်ကူးသွားတယ်အဲ့ဒီနေရာဒူးလောက်ရောက်တဲ့အခါကျတော့ကျွန်တော်ဘယ်လိုဖြစ်မှမသိဘူးဆိုပြီးတော့နောက်ကိုလှည့်ပြီးစကားပြောပြန်ဆုတ်လာခဲ့ဆိုတော့ပြန်နှုတ်လို့လည်းမရတော့ဘူးကျွန်တော်လှုပ်လို့မရဘူးလို့သူကနှမ်းတော့ပြောလိုက်တယ်ပြောပြီးလဲသွားတာပဲလဲသွားပြီးသူ့ကိုလိုက်ကြတယ်နှစ်ရက်ကြာမှတော့တွေ့ဒါပဲနော်ဒီကတိမြင်ပါနှိမ့်ဆက်ဖြတ်တော့တဲ့ကံတစ်ခုကဒီရေထဲကိုမဆင်းအောင်ပို့ဆောင်ပေးနေတယ်။ဉာဏ်တရဝပါဏသပရိတယဌာနဥပနိတိဘေးအန္တရာယ်ရှိတဲ့နေရာတစ်ခုကိုမရောက်အောင်ဒီကံကပို့ဆောင်ပေးအဲဒီလိုကံမျိုးကိုဥပ္ပိစေတကကံလို့ခေါ်ပါတယ်ဒီဥပ္ပိစေတကကံကိုပဲဥပ္ပကာရကကံလို့လည်းခေါ်တယ်ဒါကြောင့်ဘေးအန္တရာယ်မကြရောက်အောင်ဒီပါဏိတိပါဒကံကလိုက်ပြီးတော့ပို့ဆောင်ပေးနေတယ်နောက်တစ်ခုဇနကကံဆိုတာကတော့ပရိသန္တိကိုတည့်ရဖြစ်စေတဲ့ကံမျိုးကိုဇနကကံလို့ခေါ်ပါတယ်အဲဒီတော့ဒီဇနကကံကိုနောက်ထပ်အာသိထုတ်ပံ့နေတဲ့ကံတစ်ခုရှိတယ်အဲ့ဒါကတော့ဥပ္ပထာမကကံလို့ခေါ်တယ်အဲဒီဥပ္ပထာမကကံက
Velo abi thoban lelo miro abba boga kuladi tu nifadata boga tamadati karanina uba thamaka kama uba thamaka kama nama abi thoban ne sura ka ku lu loka lubaရောက်လာတဲ့ကကုသိုလ်ကံရောက်တော့ဒီကံကိုအကောင်းအောင်သူကထောက်ပံ့ပြီးတယ်အဲဒီလိုထောက်ပံ့ပြီးတဲ့အခါမှာဘယ်ကံကထောက်ပံ့ပြီးတယ်လို့ပြောတော့အတိတ်ကကုသိုလ်ကံကိုကုသိုလ်ကံအချင်းချင်းပြန်ပြီးတော့ထောက်ပံ့ပြီးတယ်ထောက်ပံ့ပေးလိုက်တဲ့အချိန်ကမှအကြောင်းမလားလို့ဤစဉ်ဥစ္စာမွဲတင်နေတဲ့မိဘနှစ်ပါးထံမှာတော့ပြိဋ္ဌာန်နေနေရတယ်ပဲထားတော့အတိတ်ကသူ့တဲ့ကိုတတ်ချင်းအစရှိတဲ့ပါဏိပါဒကံဒီမှကြောင်ကျင်ခဲ့တဲ့ပုဂ္ဂိုလ်တူရဝရီရဲ့အကျိုးစီးပွားချမ်းသာကိုအမြဲတမ်းစောင့်ရှောက်ခဲ့တဲ့ပုဂ္ဂိုလ်တူရဝရီရဲ့အကျိုးစီးပွားကိုလိုလားတောင့်တတဲ့စိတ်ထားရှိနေတဲ့ပုဂ္ဂိုလ်တူအဲ့ဒီပုဂ္ဂိုလ်တူဒီအဲ့ဒီစိတ်ထားအဲ့ဒီကံလေးကလူဘဝမှာလူခန္ဓာကိုဖြစ်စေတဲ့ကံကိုအကောင်းတော့အောင်သူကထောက်ပံ့ပေးလိုက်ဒီဥစ္စာဆင်းရဲနွမ်းပါနေတဲ့မိဘထံမှာသွားပြီးပရိသတ်တွေနေရခြင်းနေပါစေဒီစဉ်ဥစ္စာတွေနဲ့ပြည့်စုံလာတဲ့ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တဦးဖြစ်အောင်ဒီအဘိထောက်ပံ့နေတဲ့ဥပသမကကံကလှမ်းပြီးတော့ထောက်ပံ့ပြီးသို့တကူမတတ်ဖက်နဲ့ကြောင်းကျင်ခဲ့တဲ့စိတ်ထားသူတို့ဘာတွေရဲ့အကျိုးစီးပွားကိုလိုလားတောင့်တခဲ့တဲ့စိတ်ထားသူတို့ဘာတွေအပေါ်မှာကျင်နာတနာတဲ့စိတ်ထားအဲ့ဒီစိတ်ထားတွေကဒီစဉ်ဥစ္စာတွေချမ်းသာကြွယ်ဝလာအောင်ဝိုင်းပြီးတော့ထောက်ပံ့ပေးတယ်ဒီလိုဆိုရင်ပတ်စံဘယ်နှပြားကိုစဉ်းစားကြည့်နော်စိတ်ဓာတ်ပြုပြင်ပြောင်းလဲပေးဖို့မကောင်းဘူးလားသိကောင်းတယ်သူတို့ဘာတွေကိုညှဉ်းပန်းနှိပ်စက်တဲ့စိတ်ထားနဲ့သူတို့ဘာတွေကိုကျင်နာစာပွားကရုဏာနဲ့ရှင်နေတဲ့စိတ်ထားဘယ်ရင်ကောင်ပိုကောင်းလဲကရုဏာနဲ့ရှင်နေတဲ့စိတ်ဓာတ်တွေကပိုပြီးတော့ကောင်းသူတို့ဘာတွေအကျိုးစီးပွားကိုလိုလားတောင့်တနေတဲ့စိတ်ထားတွေကပိုကောင်းအဲဒီတော့ဒီကံလေးမျိုးရှိတဲ့အ ਨੇ ကဒီမေတုသရုတုပရိမာဏိတွေအကုသလနေဝခொနကဥပိစေရကကံနဲ့ဥပပိလကကံဥပိစေရကကံဆိုတဲ့ဒီကံနှစ်ခုကအကုသိုလ်ကံတွေပဲသနကံကုသလပိအကုသလပိအပိထောက်ပံ့တဲ့ရပရိသန်တွေကိုဖြစ်စေတတ်တဲ့သနကကံဆိုတာကတော့ကုသိုလ်ကံလည်းရှိတယ်အကုသိုလ်ကံလည်းရှိတယ်လူသားတွေအတွက်ကတော့ကုသိုလ်ကံပဲအဘယ်သားတော်တွေအတွက်ကတော့အကုသိုလ်ကံပဲလက်တွေပြမာတွေအတွက်လည်းကုသိုလ်ကံပါပဲနော်ဥပထံဘကံကုသလမေဝအပိထောက်ပံ့နေတဲ့ဥပထံဘကကံဆိုတာကတော့ကုသိုလ်ကံတာဖြစ်တယ်နော်ကထာပါဏိပါဒကမ္မဥပိစေရကကံမေနအဘာယုကတောင်းတိကဟောတိပါဏိပါဒကံကခုနကကုသိုလ်ကံကနေပြီးတော့အကျိုးပေးနေခဲ့ရင်ဒီကုသိုလ်ကံကိုသူကဖြတ်တော့တဲ့အနေနဲ့အသက်တိုးစေတတ်ပါဏိပါတိနာဝကတံကုသလကမ္မဩလာရဏဟောတိနောက်တစ်ခုထပ်ဖွင့်ပါဏိပါတိနာတို့တဲ့ကိုတန်လေးရှိတဲ့ပုဂ္ဂိုလ်ဒီကတံပြုတဲ့ကုသလကံမှာကုသိုလ်ကံဒီကဩလာရကြီးကျယ်ဖွံ့ဖြိုးများမြတ်တဲ့အကျိုးရှိသည်နာဟောတိမရှိဟောဒါနပြုတာချင်းသူတွေထားပါဏိပါဒကံကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်ရဲ့ဌာနနဲ့ပါဏိပါဒကံကိုမလွန်ကျူးတဲ့ပုဂ္ဂိုလ်ရဲ့ဌာနဒီနှစ်ခုတိုင်းတန်နှိုင်းစာကြည့်လိုက်ပါဏိပါဒကံကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်ရဲ့ဌာနဒီအစဉ်မမြင့်ဘူးပါဏိပါဒကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်ရဲ့ဌာနဒီကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးကိုမပေးနိုင်ဘူးနော်ဟိုသင်္ခါရုပ္ပပတ္တိသုတ်တံမှာဘုရားဟောထားပါနော်ရဝါတို့ကအမတန်ချမ်းသာကြွယ်ဝနေတဲ့မင်းတတိတကြွယ်တွေပုံနာတတိတကြွယ်တွေဘာပတိတတိတကြွယ်တွေကိုမြင်တွေ့ရတဲ့အခါငါလည်းဒီလိုဖြစ်ရရင်ကောင်းမှာပဲဆိုတဲ့စိတ်ထားလေးပေါ်လာတယ်ဖြစ်စီရမယ်ဆိုတဲ့စိတ်ဓာတ်ကိုဆောက်တည်ရင်ကောင်းမှုကုသိုလ်တွေဖြစ်အဲဒီလိုပြုလိုက်တဲ့အချိန်ကမှဒီဆောက်တည်ကြတဲ့စိတ်ဓာတ်ဖြစ်ကျင်နေတဲ့စိတ်ဓာတ်ဖြစ်လို့တဲ့သူတောင်းတချက်ကြောင့်ဒီပုဂ္ဂိုလ်ဒီသူမျှော်လင့်တောင်းတနေတဲ့မင်းတတိတကြွယ်ပုံနာတတိတကြွယ်သာပတိတတိတကြွယ်တို့ရဲ့အပေါင်းဖော်ဖြစ်တော့ဒီနေ့တော့ရောက်သွားတယ်ဒါပြင်းနဲ့ဘယ်လိုပုဂ္ဂိုလ်သာရောက်တယ်လဲဒီသံခောတိလဝတ္တဝတ္တမိနောတောတိလတာဣဇတိဘိက္ခဝေတိလဝတ္တောစိတောပဏိတိဝိသုဒ္ဓတာဣဇာခောထိုကဲ့သို့ကာယောရာခြင်းသည်လည်းပဲတိလဝတ္တောတိလရှိတဲ့ပုဂ္ဂိုလ်အားဟံဃာဖျာတိဝတ္တမိဟောတော်မူ၏ဒုတိလတတိလမရှိတဲ့ပုဂ္ဂိုလ်အားဟံဃာဖျာတိနောဝတ္တမိဟောတော်မမူဒီလိုကာယောရတဲ့ချမ်းသာကြွယ်ဝတဲ့ဒီလိုဘဝတစ်ခုကိုကာယောရတယ်ဆိုတာသီလရှိတဲ့ပုဂ္ဂိုလ်ကိုယ်သာလည်းငါဖျားဟောပါတယ်သီလမရှိတဲ့ပုဂ္ဂိုလ်ကိုငါဖျားမဟောဘူးဘာဖြစ်လို့လဲဒီကိုယ်ခြေသက်ရန်တို့ဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်
သီလဝတ္တသီလရှိတဲ့ပုဂ္ဂိုလ်ဤစေတောပဏိတိစိတ်ရတောင်းတချက်ဘုဒ္ဓမြတ်သည်ဣဇတိမချွဧကံပြည့်စုံတတ်ပေ၏သီလတွေစင်ကြယ်နေတဲ့အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရတောင်းတချက်မှန်သမျှသည်မချွဧကံပြည့်စုံတတ်တယ်လာတူပဲသတုမာရိဒါဝရိန္ဒယာမတုတိဒါနိမာနတိပရဏိမိတဝတ္တဝတိခေါ်တဲ့နတ်ပြည်6တော်ရောက်လို့ခဲ့တယ်ဆိုရင်ဓမ္မကြီးရောက်လို့ခဲ့တယ်ဆိုရင်လေသီလရှိတဲ့ပုဂ္ဂိုလ်ရဲ့သီလတိဟုသောမြေပေါ်မှာယက်တည်ပြီးပြုစုပြုထောင်လိုက်တဲ့ကံတွေကသာလျင်ရောက်ရှိခြင်းနဲ့ကောင်းအားရှိတဲ့အကြောင်းဆက်ဟောထားပြီးတော့သီလရှိတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကံနဲ့သီလမရှိတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကံဒီတူညီတဲ့အကျိုးရှိမလားမရှိဘူးဒါကြောင့်ပါဏိပါတိနာတုတ္တကိုတတ်လို့ရှိတဲ့ပုဂ္ဂိုလ်ဒီကတံတီထောင်ဖန်ဆင်းအပ်တဲ့ကုသလကံမှာကုသိုလ်ကံဒီဩလာရန်ကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးရှိတဲ့နာဟောဒီမဖြစ်နိုင်ဒီဃယုဂပရိသန္တိဇနေတုံနတ္တကောတိဒီဃယုဂပရိသန္တိအသက်ရှိတဲ့ပရိသန္တိကိုဇနေတုံဖြစ်စေအန္တောခနတ္တကောတိမစွမ်းနိုင်ပါဏိပါဒလွန်ကျွမ်းနေတဲ့ပုဂ္ဂိုလ်တယောက်ဒီထောင်ဖန်ဆင်းလိုက်တဲ့ကုသိုလ်ကံဒီအသက်ရှင်တဲ့ပရိသန္တိကိုဖြစ်စေနိုင်တဲ့စွမ်းအားမရှိဘူးလို့ဆိုလို့ရှိရင်အသက်ရှိခြင်းနဲ့ဆိုလို့ရှိရင်မလုပ်ရမလားဗန္ဒီပဒကံလေးကြောင်းကျင်ဖို့လိုတယ်သူတို့ဘက်ကိုညှင်းပန်းနှိမ့်ဆက်လို့တဲ့စိတ်ထားလေးတွေပြုပြင်ကြောင်းလဲပြဖို့မလိုဘူးလားလိုတယ်အသက်ရှိတိုင်းကောင်းတယ်လို့ခွန်ကြီးမပြောလို့ပါဘူးနော်သို့တော့မိမိကဘဝကိုလည်းဆုံးအောင်မလုပ်နိုင်သေးလို့နာဂရခီးတစ်ခုကိုဆက်เสียရှိနေသေးတယ်ဆိုရင်တော့အသက်ဒိုရာနဲ့အသက်ရှည်တာဘယ်ရင်ကတော့ကောင်းမလဲအသက်ရှည်တာကကောင်းတယ်ကျမ်းမာတာနဲ့မကျမ်းမာတာဘယ်ရင်ကောင်းမလဲကျမ်းမာတာကောင်းတယ်ဒါကိုပြောလို့ရမှာနော်ဘဝတစ်ခုဟာသိကောင်းတယ်လို့ချီးမွမ်းနေတာမျိုးတော့မဟုတ်ပါဘူးဧဝံပါဏိပါဒအဘယုကတံဝတ္တနိကိုဟောတိဧဝံဤတို့ဖြင့်ပါဏိပါဒသုတကောတချင်းဟုခေါ်ဆိုအပ်တဲ့ပါဏိပါဒကံဒီအဘယုကတံဝတ္တနိကိုအသက်ကြိုခြင်းကိုဖြစ်စေတတ်သည်ဟောဒီဖြစ်ပေ၏သုတကိုတတ်တဲ့ပါဏိပါဒကံကအသက်တိုးစေတယ်ဆိုတာဒီလိုဒီပုံဒီနည်းလားအဖြစ်အသက်တိုးစေတာပါဘာလို့လဲဘေးအန္တရာယ်အမျိုးမျိုးတွေကြာရောက်အောင်ပို့ဆောင်ပေးတယ်ကြီးတဲ့ဥစ္စာတွေပျက်စီးအောင်ပို့ဆောင်ပေးတယ်အန္တရာယ်ရှိတဲ့နေရာတွေကိုရောက်အောင်ပို့ဆောင်ပေးတယ်ဒီမဲ့နေရာကိုရောက်အောင်ပို့ဆောင်ပေးတယ်ဒီလိုဆိုလိုတာဒီနေရာတော့အန္တရာယ်နဲ့တွေ့အန္တရာယ်တွေ့အောင်ဒီကံကတီထောင်ဖန်ဆင်းပြီးတော့ပြီးတယ်ပရိသန္တိမေဝဝဏိယမေတ္တအပ္ပယုကံကရောတိနောက်တနည်းပြောရင်တော့ပရိသန္တိမေဝပရိသန္တိကိုပင်လျင်နိယမေတ္တဝသတ်မှတ်၍အပ္ပယုကအသက်တော်အောင်ကရောတိကုလိုပေတ္တဤပရိသန္တိအချိန်ခါကာလပြကနေပြီးတော့အသက်တော်အောင်ကိုတီထောင်ဖန်ဆင်းပေးလိုက်တယ်တချို့ဆိုကြည့်ပေါ့မွေးကလေးကမတမ်းမစွန်းလေးတွေဖြစ်မလာဘူးလားဖြစ်လာတယ်မွေးကလေးကနေပြီးတော့အနာရောဂါလေးတွေထူပြောလာတယ်အသက်တိုးစေတတ်တဲ့ကံကနေပြီးတော့အသက်တိုးအောင်တီထောင်ဖန်ဆင်းပေးလိုက်အသက်တိုးအောင်ပရိသန္တိကိုမျိုးစေ့ချပေးလိုက်တယ်နော်ဒီနည်းအပြင်ပြောရင်တော့အမှန်တန်အနာရောဂါထူပြောနေတဲ့မိဘတွေထံမှာသွားပြီးတော့ပရိသန္တိနေရမိဘတွေရဲ့ယောဂတွေဒီသာသမီမှာကုသပြီးမလားဘူးလားကုသကြတယ်ဒီပုံစံမျိုးဖြစ်ဒါကံကနေပြီးတော့ပို့ဆောင်ပေးလိုက်တဏိဌာနာစေရနာယဝနိရိအနိဗ္ဗာတတိပုပ္ပပရစေရနာဟိပိဟုတ်တာနေနာအဘယုခောဟောတိနောက်တနည်းပြောမယ်ဆိုလို့ရှိရင်တော့သူ့တက်ကိုတတ်တဲ့အချိန်ကမှတကယ်တမ်းတတ်ဖြတ်တဲ့အချိန်ကမှဖြစ်ပေါ်နေတဲ့စိတ်စေရနာကိုတဏိဌာနာစေရနာလို့ခေါ်ပါတယ်တကယ်တတ်မယ်လို့ဆုံးဖြတ်ချက်ချက်ပြီးတတ်လိုက်တဲ့အချိန်ကမှဖြစ်ပေါ်နေတဲ့စိတ်စေရနာတွေပဲအဲဒီစိတ်စေရနာတွေကငရဲမှဖြစ်စေတယ်မတတ်ခင်ခြေပိုင်းတတ်ပြီးတဲ့နောက်ပိုင်းမှာထပ်ပြီးတော့လည်းဒီအကုသိုလ်ကံတွေကိုအာရုံယူပြီးတော့မကောင်းတဲ့အကုသိုလ်စိတ်စေတနာတွေမဖြစ်ဘူးလားဖြစ်တယ်။အဲဒီခြေပိုင်းနောက်ပိုင်းမှာဖြစ်ပေါ်နေတဲ့အကုသိုလ်စိတ်စေတနာတွေကြောင့်လည်းအသက်တိုးတယ်လို့ဒီလိုမှတ်ရအောင်နော်။ကဲအသက်တိုးတဲ့အပိုင်းပြီးတော့အသက်ရှည်တဲ့အပိုင်းကိုလည်းဘုရားကဟောထားတယ်။အဲဒီမှာအသက်ရှည်ပုံနဲ့ပတ်သက်ပြီးတော့နော်ဘယ်လိုဖြစ်ပေါ်လာတဲ့ပရိဒါကာမေနာပိနိဖတဗုဒ္ဓဣဒံပါဏိပါဒဝိရိကမအာကန္တဝအထတောဧဝဝတ္တိနာမအာပြော့နေတဲ့ကံတကုတ်ကြောင့်လူဘဝမှာလာပြီးပြည်တယ်နေရပြီပဲထားအောင်တော့အဲဒီလိုပရိဒါတွေနေရတဲ့အချိန်ခါမှာဒီချိန်လုံးကမိမိကလူလောကရှိတဲ့အခါကသူ့အသက်ကိုတတ်ခြင်းမှရှောင်ကျင်ခဲ့ရှောင်ကျင်လိုက်တဲ့ဒီပါဏိပါဒကံကရှောင်ကျင်တဲ့ကုသိုလ်စေတနာလေးကအ내အတိတ်ပဲသဘောအချင်းဒီလိုလာပြောပြနေတယ်ဘယ်လိုလဲ
Tazaham Brahmadran Zaniyana, the Ida Nifadi Dondria, you are logging what the Nifada Payam. Again, Nada shield or big wing yagan between. Then on a diluvi, do log up a Veroma chicken for Bill. Nabi Naloga Mabel, think on a chicken female, Mabiodole, Yodun Chin. How do Donya Gada Dinifada, Ubatang, Baga, Gamana, Matama, the Great Army, the Cicero. Then Baniama City, Shiginian, Neama Chipati, Rahadengo, Argon La or Abitogam, Subiro. Dainidra, Mia Absine, Jesus, Bedlo. He Bani Bada, Ganga, Shantin, who to the Guru, Trinagale, and then she got on Labiro, Abitoban. Hello, Abitoban, Lelo Miro. Bridayan Nadi, Vogue, Oba Dedi, Bridayan, Season Ozago. Bridayan Bri Andrago Nadi, Chesipi, Vogue Season Ozago, Oba Dedi, Fizi, We Andrago, Chesipi. Season Ozarigo, Chesire. Hello, Chesire. Tata, Daragata, Madugo, Siani, Fada, Kalado, Pataya, Madabiduna, Dukamiwa, Tadamiwa, Hodi. Tata, to Luki, Lugate, Daragata, Kiledunga. Madugo, Siami, one jar, Nifada, Kalado, Chide, Chinkakala, Pataya, Savi. Madabiduna, Mibata, Bado, Duka, Miwa, Chanda, Duka, the Dali, Hodi, people, Lavi. Madami, what Daya, Ayo, New Yodi, Dali, Hodi, people, Lavi. You can do me a million one day, ma. But if I need a Jingaga Zabi, Miva, Nabama, Chanda, Duka, and Mumuda, people, Lare. Daya, where Ayo, Hitherway, Yanuva, Ayo, Mumudani, people, Lare. Ye be Bagadi, Yamanoda, Manoda, Brida, Honti, Davi, Abakisani. Being on Bagadi, I can hear by nature needed. Luri, Valuri, and Zajide. We under a Mumuri, any under a Mumuri, a Gonu Bishop. A Mieran Duka, Benny, Ludica Duka, Mabin Dog, Tigli, a Bonga. A Mieran Duka, Benny, Nadi, Valuri, Hale, Duka, Benny, and Swa, Machiro, Tigli, a Bonga, Mabunga, so the good that him, Sean Jing, get it, Kudu, Kanye, Bongan, Kudu Gango, Bongan, Kora, Bonga, Bongan Suraga, Bonga, Gamu Gudu. Harry Gamu Gudu, Swa Aja, the under a Gonu Bishop. Eon Baridia Nadi, you don't have break the Yambi and the Amulo Nadi, because you be going as in Coimbo, a great only the cook. Coimbo, who don't know what. Coimbo was so time. Later to go, my love is so time. And later, the India also will shake it up on the Gishi. The Giga in the India Gary dog in the Troya Metro, any select the Luria Golu Gary dog in the Troya. Then, consider so my ego using John of Wobble, make it, Pasita Lesra, Hubamare, Ludia with that valor, that were a book will like it done in Shani guy. Donny Jani is a Kajaro. The India Janet, Lurin Simbiro, Don Nimbiro, like Jara, Dollar the Messiah, their women. I think the women, Dilugo, like Jara, Shallow, Madrid. Yirgaji, point at Shemare. Now, by doing a tone of Meji, the balloon is less do anything can come. Leroma, Larry, Yanger, call you user the sheep. User Lego, a tongue goron, tongue biro, Brido, do a queen lola biro, any tongue goron, Gono, go and hang it to a thing. Dari don't in a donama, Luri, Gono, Jadwani, do the Joma, Eddie Urega, to me, do got a Dilurego Gono, Yini, Arafale, is a good in the woman do Bani Badak and Lodura, Mammy Mello, I think I do that Bani Badak, Ganlega, John Yigger, good Ogani, Chile. You go to Ganlega to go under a beam, be under a new go, be shared draw off. Put some village, Gajon. Under a beam at Rawariga to go, Mamimu, Duga Dale, under a beam at Tadwarigo, Yini, no? Taragana Bana Madugo Sidame, Madugo, Simi, Padagala, Batayaki, Bogana Pamana, Nahodi, Taragana, Galendunga, Imadugo, Simi, one day. Lipada Galado Bridani, Afi, Pipolia, Chinga Galama, Bataya, Savi. He in a Bogana, Sidi, Ozado, Pamana, Dega Pamana, Nahodi, Majive.
ကလေးသူငယ်ကိုလွယ်တဲ့အချိန်ကစပြီးတော့မိဘတွေရဲ့အိမ်မှာစည်းစိမ်ဥစ္စာတွေရဲ့တိုးတက်လာမှုအတိုင်းအတာပမာဏတွေမရှိတော့ဘူးသိကြီးပွားလာတယ်မိဘတွေလှုပ်ခင်းကြင်ကြီးနေသိအောင်မြင်လာတယ်ဒီဒီကုံမီရောပူရာတော်ပြီကိစ္စတော်ပြီဟံဗုဒ္ဓမာနာပဝိသန္တိမြုပ်ထားတဲ့ရွှေအိုးငွေအိုးတွေဟာရှင်းနောက်ဝဲရအကုန်လုံးအိမ်ထဲကိုလှိမ့်ပြီးတော့ဝင်လာသလိုပေါ်လာကြတယ်နော်မာတာမိတော်ပရိဟိထပိဒတဏ္ဍပိသမုခိဘောင်ကိသန္တိမိဘနှစ်ပါးတို့ကသူတို့ဘာတွေထံမှာရှိတော့ကအနှံထားခဲ့တဲ့ပစ္စည်းတွေရှိခုခေတ်အပြောနဲ့ပြောရင်တော့အတိုးချထားတဲ့ပစ္စည်းပုံစံမျိုးပေါ့နော်အဲ့ဒီပစ္စည်းတွေကိုမရဖြစ်နေရကနေခုဒီကလေးသူငယ်ဘုံကံရှင်ကလေးသူငယ်တူကိုလွယ်တဲ့အချိန်ကစပြီးတော့ဒီစည်းစိမ်ဥစ္စာတွေဟာမိဘတွေရဲ့မျက်မှောက်ကိုအလွယ်တကူရောက်ရှိလာတယ်မပေးဘဲမနေနိုင်ကြတော့ပေးခြင်းတဲ့စိတ်ထားတွေပေါ်လာတယ်နောက်တစ်ခုဒီနုရောဘဟုခိရာဟွန်ဒီနွားမတွေကြည့်လိုက်မယ်ဆိုလို့ရှိရင်နို့တွေအများကြီးထွက်လာတယ်ခောနာဒုက္ခတိလာဟွန်ဒီနွားတွေကြည့်လိုက်ရင်နွားတွေရဲ့ကိုယ်ကျင်တရားကသိကောင်းလာတယ်ခိုင်းလို့ရှိလို့သိကောင်းလာဝဘ္ဘာဌာနေတတ္တရဏိသံပေဇတိလေတော့ကြည့်လိုက်မယ်ဆိုလို့ရှိရင်စိုက်ကြိုးထားတဲ့လေကင်းတွေမှာစဘာတွေအတိနှံတွေကသိပြီးတော့အောင်မြင်လာတယ်ဝတ္တိယဝတ္တံမြုတ်တံတဝကလိကောဝဒိဏဒနာအာသောတိတတရားမေဝအာရိတဝတင်းဒီအတုံးပေးထားတဲ့စီစဉ်ဥစ္စာတွေသို့မဟုတ်ခဏခေတ္တကြီးငါထားတဲ့စီစဉ်ဥစ္စာတွေဟာလဲအတုံးချထားတဲ့ပုဂ္ဂိုလ်တွေကသို့မဟုတ်ကြီးငါထားတဲ့ပုဂ္ဂိုလ်တွေကအလွယ်တကူနဲ့လာပြီးတော့ပေးကြဒါသာတယောတုဝကဟွန်ဒီအိမ်မှာခိုင်းနေနေတဲ့ကျွန်းယောက်ျားကျွန်းမိန်းမတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်လေရောစကားဆိုစကားကိုသိပြီးတော့နားထောင်ကြတယ်ဒါကလေးအဘုံကနော်နောက်တစ်ခုကာမန္တနာပရိဟာယန္တိအလုသမားတွေကြည့်လိုက်မယ်ဆိုလို့ရှိရင်လုခင်းကံကင်းမှာရေးသာခိုးနေတာမျိုးလုံးလုံးမရှိဘူးအလုကိုပြည့်ပြည့်ဝဝလုပ်ကြဒါရကောကဗ္ဗတောပဋ္ဌာယပရိဟာရလဘတိကလေးသူငယ်ကိုလွယ်တဲ့အချိန်ကစပြီးဒီကိုယ်ကိုမပြည့်စုံအောင်ထိမ့်သိမ်းစောင့်ရှောက်ပေးမဲ့ပုဂ္ဂိုလ်တွေကအမျိုးသမီးတွေအများကြီးပေါ်လာတယ်။ကောမာရိကဝဇ္ဇတန်ဟိတဝဟွန်တိကလေးသူငယ်ကို